Rockhai Music Rockback Program ကို RP နောက်ဆောင်နေကနေတို့သားဆောင်ပရိသတ်ပေါင်းလို့ဒါဒီစပါကျွန်တော်နေဒီကေ Free Dog Flavor မှာရဟနေရယ်တို့သားဆောင်ပရိသတ်အပေါင်းလို့ကိုနေဒီကေတေခေါင်းတောင်းဖို့အစီအစဉ်ပါဝါတစ်ခါစိတ်ဝင်ဇယ်စရာကောင်းရီအစီအစဉ်တိတ်ကိုတောင်းဆက်ပြီးနေရယ်အစီအစဉ်ကောင်းဖို့ရှိနေမိတ်ဆက်ပြီးလာချင်ပါရယ်ညစကဇာလေးဆိုကေကျွန်တော် Free Dog ထဲမှာနေဒီကေပြုလုပ်နေရယ်Lab Cranberry Night Online Radio FM Sorry Hip-hop piece ne Bicep piece chamare Kaya Dero yao ma ne dike Tidhan shawdi Kapya sabi tamari amao ne dike Mya sato a season gondi go Ne dike Season tansan la polo le Diya paare Yao ka na phello Tanoro Kredo Preva Rahani e Toda chambrai tari ne dike Tikhaori tongho solo hing la ne dike Kredo ga anuyo solo hing e pobi ge ဝေကူပါရင်ပေတော်မျိုးဆိုလို့ဟင်ကေအပေါင်းကိုငါနဲ့ဆက်တယ်လို့ရပ်ပါရင်ပေတော်မဆိုလို့ဟင်လည်းအပေါင်းကိုငါနဲ့ဆက်တယ်လို့ရပ်ပါရင်ညောင်ကနေပြလို့နေပြီးကျွန်တော်တို့တော့ဆံပရိတ်တည်းအခုနေပြီးကျွန်တော်အေဗီဒီယိုဖိုင်ရဲ့အောက်မှာနေပြီးကလင့်ရှာပြီးထားပါမယ်ညောင်လင့်ထဲမှာဝင်ပြီးကကျွန်တော်ညောင်ပေ့စ်တွေကိုဝင်ပြီးက like and follow လောက်ထောက်ပကပါနာနောက်ပြီးတောင်းသမားအစီအစဉ်ကောင်းဒီကိုရှက်ချောင်းသိနေဖို့တဲ့နေပြီးက C fast ဒီလောက်ပြီးကြကပါokay ကျွန်တော်ဒီကေရောင်း face tone နဲ့မိုက်ဆက်ပြပါမယ်ကျွန်တော် pre-drone theme မှာ solo ဟင်ကြီးအစီအစဉ်ကြက်ပဲဆိုစတဲ့ကျွန်တော် pre-drone theme ရဲ့နေပြီးကေ pre-drone phone number ဆောင်းဆောင်းဘာဘယ် phone number မြန်မာနိုင်ငံ phone number ဆောင်းဆောင်း set လို့ rap ကိုထိုက်ပါရဲ့ဟောပါရောရောင်း face ကိုနေပြီးကေကျွန်တော်အခု video file ရဲ့အောက်မှာဟောထည့်မှာပါရဲ့နော်ကျွန်တော်နေပြီးကေ link share ပြထားပါမယ်ရောင်း link ထဲမှာ one week ကေ like ပြကြကပါ like and follow log ပြကြကပါဒီကေရောင်းလက်ခံရနိုင် online radio အဖန်ကနေဒီကေတောင်ဆက်ထားရအဖန်ဖက်ရှင်ကိုလေးနောက်ဆောင်ပေးကြပါမယ်ပစမီယာပရိသတိနဲ့နိုင်ငံရခမာရောင်းရှင်ငယ်တဲ့ Shine Beauty အားလုံးတာလီဆိုပါ Rockai Music Request Program ကပရိသတိအားလုံးတာလီဆိုပါ Rockai Music Request Program ကပရိသတိအတော်ကောင်းရှိတကူကိုညောင်းရှင်ပါလေပရိသတ်တွေကိုလာခရင်နေတဲ့ online radio facebook page တခုနဲ့ message ပို့ပါရယ်ဒီ page ကတော့ online radio station တခုအနေနဲ့ပရိသတ်တွေကိုရန်ကိုကြပါဝင်တော့ဖို့အစီအစဉ်ကောင်းများစွာကိုတောစားပြလာဖြစ်ပါရယ်ပါဝင်လာဖို့အစီအစဉ်ရှိတယ်ကိုလည်းပရိသတ်တွေကို message ပို့ပါရယ်ပထမဦးဆုံးအနေနဲ့ Rakha Anupinya Language Channel မှာရှာလို့နေတဲ့ Rakha Anupinya ရှင်တွေရဲ့လာတလောအနုပညာလှူရှာမှုတတော်ရှိတယ်နဲ့စာပေကိတာရုပ်ရှင်လူပေအတတိကနေပခိုင်အနုပညာရှင်တွေလှူရှာနေတဲ့အနုပညာလှူရှာမှုတတော်ရှိတွေကိုပြပြပြရောနဲ့ပခိုင်အနုပညာရှင်တွေကိုအင်တာဗျူးလာဖို့အစီအစဉ်တခုခိုက်တယ်။ဒါခရစ်မြမအနုပညာရှင်များရဲ့ Discord ခေါ်ဆိုရင်ပရိုဂရမ်ရှိပါ။ဇာလမီနာပရိသတ်ကိုရိုင်ကိုကြပါဝင်ပြီးနာတိခေါ်တောင်းနိုင်ရဲ့အစီအစဉ်တခုကလေးထေသုံးလုပ်ထားပါရယ်။အစီအစဉ်ရှင်နာမည်ကတော့ Hello တိခေါ်တောင်းမယ်ဆိုတဲ့အစီအစဉ်မှာအစီအစဉ်မှာဆိုရင်ဖုန်းစာလို့ရော Facebook Page ကနေ Comment ကနေပါဝင်ပြီးနာလေးတောင်းဆိုလိုရတဲ့ပရိုဂရမ်ရှိတခုပါနဲ့။ဆလာမီနာလာခမေနာအွန်လိုင်းရေဒီယို Facebook page ကနေပရိသတ်တီ .rockhonsara ကောင်းဝင်အပလိုဂန်ရှိတခုခုလေးစီစဉ်ထားပါရယ်။အေးစီစဉ်ကတော့ပရိသတ်တီကိုရန်ကိုကြဖုန်းစားပြီးနာဖုန်းဆက်လာပရိသတ်တီကိုတိခေါ်ရှင်နဲ့ပတ်သက်တဲ့မိခေါ်ရှင်တီမေယောနဲ့တကယ်လို့အပြင်မကန်ခါဖို့ဆိုရယ်လာခမေနာအွန်လိုင်းရေဒီယို Facebook page ကနေစုရှိမလာဖို့စီစဉ်ရိုးလေးထေသောမီနာစီစဉ်ထားပါရယ်။ထပ်ပြီးနာပရိသတ်တီ .nangajaw အနုပညာရှင်တီကိုအင်တာဗျူးလုပ်ပြလာဖို့စီစဉ်တခုခိုက်တဲ့ Celebrity Update စီစဉ်ကိုလည်းတောင်းစားပြလာဖြစ်ပါရယ်။ဒီကောင်ကောင်ရှိဒီကောင်မတက်တဲ့ခမီးစရဲနောက်ထောင်ရှင်တီပရိသတ်တီအတော်ကတော့လေစောင်းစော်ယူစစင်ကနေပရိသတ်တီအတော်ဒီကောင်ကောင်ရှိဒီကိုထလို့တော်စားပေးထားပေးပါ့။နောက်ပြီးအခါစိတ်ဝင်စားဝင်ရကောင်းရဲ့ LK အကောင်လာရှိဒီနဲ့တတိမျိုးမလို့အောင်ပရိုဂရမ်ဒီယူတီကိုလေတော်စားပေးလာပေးပါ့။ဒီတနေ့ပရိသတ်တီကလည်းလာခဲ့မင်းနိုင် online video SN Facebook page ကိုလေ like and share လုပ်ဖို့မမေ့ပါနဲ့။